မင်္ဂလာပါကျွန်တော်အခုပြောမယ့်သင်ခန်းစာတော့ video resistor အကြောင်းပါ resistor မှာကျွန်တော်နှစ်မျိုးရှိတယ်ကျွန်တော်တို့ phase resistor နဲ့ video resistor ဆိုပြီးတော့ phase resistor တော့သူတို့ပေးထားတဲ့တန်ဖိုးနော်1 ohm ဆိုလဲ1 ohm ပဲထွက်မယ်ဒီကောင်2 ohm ဆိုလဲ2 ohm ပဲသုံးပြလို့ရမယ်100 ohm ဆိုလဲ100 ohm ပေါ့နော်ဒီ video resistor မှာကျွန်တော်တို့ resistance တန်ဖိုးခုခံမှုတန်ဖိုးတွေပြောင်းလဲလို့ရတယ်ကျွန်တော်တို့ပေးထားတဲ့တန်ဖိုးက10 kilo ohm ပေးထားရဆိုကျွန်တော်0ကနေ10 kilo ohm ကိုကျွန်တော်တို့ဒီကြားထဲမှာကြိုက်တာကိုယူပြီးတော့အသုံးပြုနိုင်တယ်ပေါ့နော်ဒါ video resistor ပေါ့နော် video resistor မှာကျွန်တော်တို့6 3ချောင်းပါတယ်အများအပြားပေါ့နော်ပြီးတော့ video resistor မှာကျွန်တော်နှစ်မျိုးရှိရယ် potential meter နဲ့ resistor ဆိုပြီးတော့အခုကျွန်တော်ပြောပြမှာတော့ potential meter အကြောင်းလေးပါဒါလေးပါကျွန်တော်တို့ဒီ potential meter မှာဆိုရင်ဒီမှာကျွန်တော်တို့6 3ချောင်းပါတယ်1ချောင်း2ချောင်း3ချောင်းပြီးတော့ဒီကောင်ရဲ့ resistance တန်ဖိုးလေးတွေကိုပြောင်းမှုအတွက်ကျွန်တော်တို့ဒီမှာလှည့်လို့ရတဲ့ချက်ချောင်းလေးပါတယ်လက်နဲ့လှည့်ရင်လည်းပြီးရင်ဒီမှာကျွန်တော်တို့မှာ circular ဘာလေးနဲ့လှည့်ရင်လှည့်ပေါ့နော်ပြီးတော့ဒီကောင် body ohm မှာ B 20 kilo ရတာ20 kilo ohm ပေါ့နော်ဒါဆိုရင်ဒီကောင်က0ကနေ20 kilo ohm ကြားထဲမှာမိမိကြိုက်တဲ့တန်ဖိုးလှည့်ပြီးတော့အသုံးပြုလို့ရရပေါ့နော်ဒါကတော့ potential meter လေးပေါ့နော်ဒီကောင်ပုံစံလေးပေါ့နော်ဒါပုံလေးဆွဲပြထားတယ်ဒီမှာအဓိကတော့ truck ပေါ့နော် truck ဆိုတာလျှက်စစ်စီစဉ်မဲ့ကောင်ဒါလေးကိုဒီပေါ်မှာကျွန်တော် wiper လေးကိုရွှေ့ပြီးတော့ resistance တန်ဖိုးခုအောင်တန်ဖိုးအပြောင်းလဲလုပ်မှာပေါ့နော်ကျွန်တော်တို့မှာ VCC ဒီကောင်ကပေါ်ပေးမဲ့ကောင်ပေါ့နော်ဒါ signal resistor တန်ဖိုးထွက်မဲ့ကောင်ပေါ့နော်ဒါ ground pin ဒီ signal pin ကကျွန်တော်တို့ wiper လေးက truck လမ်းကြောင်းပေါ်မှာဒီလှည့်လိုက်တာနဲ့ယူပေးသွားမယ်ဒီ truck ကလျှက်စစ်စီစဉ်မဲ့ကောင်ဆိုတော့ဒီကောင်ကိုသုံးထားတာကျွန်တော်တို့ carbon graphite resistant wire cement တမျိုးကိုသုံးပြီးရပေါ့နော်ဒီ potential meter မှာကျွန်တော်တို့ဒီမှာပေါ့နော်ဒီလိုကြည့်လိုက်ရင်ကျွန်တော်တို့မှာတောင်းပေးထားတယ်အဲဆိုဒီဘက်ကဒီ pin ကဒီခြေချောင်းကကျွန်တော်တို့ဒီဘက်ကခြေချောင်းက VCC ပေါ့နော်ဒါလေးကိုကြည့်ပါပြီးရင်ဒီဘက်ကအနုတ်ထောင်လေးလဲဒါလည်းအမှတ်သားပေါ့နော်အလဲရ signal pin ဒါ ground pin ဒီကောင်တော့ resistant တန်ကိုချိန်မဲ့ကောင်ပေါ့နော်လှည့်ပြီးချိန်မဲ့ကောင်လေးကောင်လေးပြီးတော့ video resistor ကကျွန်တော်တို့ board တွေကို divide လုပ်တယ်နော် board တွေကိုပိုင်းခြားပေးရပေါ့နော်အဓိကကတော့ပြီးတော့ဒီကောင်ရဲ့ခုခံမှုတန်ဖိုးကိုကျွန်တော်ကတိုးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီရဲ့လက်စစ်စစ်စီနိုင်မှုကနည်းသွားမယ်ပေါ့နော်ဒီကောင်ခုခံမှုတန်ဖိုးကိုရှော့လိုက်မယ်ပေါ့နော်ရှော့ချလိုက်မယ်ဆိုရင်ကျွန်တော်တို့လက်စစ်စစ်စီနိုင်မှုကများသွားမယ်ပေါ့နော်ဒါကတော့ video resistor လောက်ဆောင်ချက်လေးပေါ့နော်ပြီးတော့နောက်တစ်ခုက video resistor သင်္ကေတဒီမှာပေါ့နော်ကျွန်တော်တို့နှစ်မျိုးရှိရပေါ့နော်ဒါသူ့ရဲ့သင်္ကေတလေးဒီဘက်ကအပြလေးကတော့ကျွန်တော်တို့ဒီမှာဒါ video resistor ဒါ potential meter ပေါ့နော် video resistor မျိုးစားပဲဒီကောင်ကသင်းမလို့ခေါ်တယ်ဒီကောင်ကိုကြော်တော့ဒီမှာကြောဒီမှာနည်းစင်းနေတယ်ဒီဘက်မှာစာလေးပါတယ်အဲဆိုရင်ဒီဘက်ကကျွန်တော် VCC အလဲရ signal ဒီဘက်က ground pin ပေါ့နော်သူ့မှာကြောဒီမှာအပေါ်မှာလှည့်လို့ရတဲ့ဟာလေးcircular ပါသစ်နဲ့လှည့်ရမှာပေါ့နော်ဒီကောင်က resistor တန်ဖိုးပြောင်းခြင်းဒီကောင်လေးကတော့ကျွန်တော် PCB ဘုတ်ပုံမှာအသုံးများရပေါ့နော်ဒီရဲ့တင်မာလေးပေါ့နော်ဒါဆိုရင်ကျွန်တော်တို့ video resistor တွေကကျွန်တော် potential meter အကြောင်းနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်